Hi wadana dile da nesan wuda basayi no. Sadaro dhamma wudandi ayu wono dukambala. Pia yerena dia yerena danga yerena usuado yerena mia dumbarugo. Yudhi mianu lesu muwe. Sikho buddha bumyo mansho gadojaya do yerena dia benama. Kare wa gudu ga sirena do jau. Ada si jin asin la jin. Chanda ji jin kong a ji jin. Nyaminya ji jin bunugu anubo ji jin usua kundo. Logi gongyo chanda do di bji zong ja gong di bsi we. Asumba wa nau ga la nai. O na di yi do ka be do. Kimwe yama mian nai bango mian mau biu nai ja di bsi ja ba ze. Ambandi tidrani nadaha nawenga tamanagadam ubodatha dilam tamaya sami anugangadawa dilam ditha mevandi tudiyambi ambandi Tidrani nadaha Nawenga tamanagadam Ubodatha dilam Tamaya sami Anugangadawa Dilanditha Mebandi Tadiyambi Ahambandi Tidrani nadaha Nawenga tamanagadam Ubodatha dilam Tamaya sami Anugangadawa Dilanditha Mebandi Yamawadami Damwaditha Namo dada bhagavato arehato Dhamma dambu dada Udhandarya nangge sami, damandarya nangge sami, dangandarya nangge sami. Dudiyambi, udhandarya nangge sami, dudiyambi, damandarya nangge sami, dudiyambi, dangandarya nangge sami. Dadiyambi Bhaudhandarya Nangge Sami Dadiyambi Dhammandarya Nangge Sami Dadiyambi Dhangandarya Nangge Sami Tidharya Nagamena Mri Bhauna Anadi Bada Viramani Dekha Bharadama Diyami Adena dana uramani dekha brandama diyami Abhyama sriya uramani dekha brandama diyami Mudawada uramani dekha brandama diyami Duramireya Mesa Bama Dhatana Uramani Dekha Brandama Diyami Vikala Bozena Uramani Dekha Brandama Diyami Nisa Kida Wadida Viduka Tadana Malaganda Vilebana Tarena Mandana Vibhudana Dhana Uramani Dekha Brandama Diyami
Osadayana mahadayana uramani dekha parantamadiyami. Medda dha gadena siddhata tavabana kudedu paridawa viharana tamadiyami. Medda dha gadena medda ne dagwa pshito siddhata siddhapye Tapa bana budedu, kadeindo, tadawaru aboma, paridawa, sanjaya, viharana, nidhanjingo, tamadiyami, saudiva iyajimpaya, Tidarani nataha nawenga tamanageda ubodata dila tamantarugan gadawa abhamadi natambadita. ဒီကနေ့သာနာတော်နေ့2564ခုကောဇာတက္ကရာ1320ရှစ်ဆက်တခုနှစ်ပြာဇိုလာပြီနေ့ခရစ်နှစ်2020ဇန်နဝါရီလနှစ်ခွန်းဒီကနေ့ရပြာဇိုလာပြီနေ့ဆိုတော့အခါတော်နေ့ပေါ့အခါတော်နေ့တွေမျိုးမျိုးရှိတယ်အခုပြာဇိုလာပြီနေ့ရ 신တထောင်အခါတော်နေ့ယတိတထောင်ကနေเนาะယဟန်ဝက်ပြီးတော့တရားဓမ္မတွေကျင့်ကြံကြကိုအားထုတ်တဲ့အခါမှာယဟန်တာဖြစ်သူရောက်ရှိတော်မူပါတယ်ဒါကြောင့်ပြာဇိုလာပြီနေ့ကို신တထောင်အခါတော်နေ့ဆိုပြီးတော့တမ္မခဲ့ကြတယ်ဒီလိုနေသူနေမြတ်နေ့မှာမင်္ဂလာတို့မြို့နေအင်ဂျင်မြန်ကျောင်းတိုက်ဓမ္မသဘင်စည်ရင်ကျင့်ပါတယ်ဓမ္မဒါနာကုသိုလ်ရှင်မှာ ဥဒ္ဒနိုင်ဒေါတင်တင်နဲ့မိသားစုပြင်ပေါက်ကြီးပါအောင်လံမျိုးနဲ့ဖြစ်ပါတယ်အလုံးစုံသူတို့စင်မြတရားသည်ရရှိကြပါစေတို့တရားသည်ဖြင့်မိမိတို့ရဲ့ဘဝကိုဓမ္မဖြင့်အလှဆင်းနေကြပါစေဆိုတဲ့ဤရဲ့ချက်နဲ့ဒီကနေ့အလုံးစုံသူတို့စင်တို့အတွက်ဘုန်းကြီးဟောကြားမဲ့တရားကရှင်းတထောင်ယတိညီနောင်ရှင်းတထောင်ဆိုတဲ့တရားတော်ကို ဟောကြားတော်မှာဖြစ်ပါတယ်အဲ့ဒီတရားတော်ကိုမဟောကြားသေးမီမှတရားပင်ရှင်ဖြစ်တော်မူသောသုံးလောကထွတ်ထားဘုရားရှင်ကိုရောမြတ်ကိုအလုံးလက်အုပ်ချီးမှုပြီးတော့ရှိခိုးလိုက်ကြရအောင်ဖရာရဲ့ဂုဏ်ကိုအာယုံပြုကြပါသင်္ဇောတိတောကရုဏေနာနာတော်ဗရဒ္ဓမဝေဟော ကရောပင်ယတံနိဗ္ဗာန်ဩသေဇဒုက္ကရံကရံယောနာတော်ငါဤကိုယ်ွယ်ငါဟုကေဝေငါနမေချာလူနမြဤကုဇာယတခေအချင်းဘုရားရှင်ကိုရောမြတ်သည်ကရုဏီနာတတဝကေပင်စင်ရဲ့ချင်းကြောင့်ပြင်းပြလာစွာမာကရုဏာတို့သည် သင်္ဇောတိတောမရှုံသောခကထထံနုဇောအတိဖြစ်ဝေကရောပင်ယတနိဗ္ဗာန်လက်လံမီလောအနိယောက်လည်းမျက်မှောက်ပြုရန်မျက်နှိပ်ပံကိုဩသေဇအလွယ်တကူလမ်းမဲ့ယူပဲဘုလူတွေ့တာဆွလုခွာ၍ဒုက္ကရံသမ္မလူမြတ်မကြံအောင်ထူးချမ်းလွန်ကဲ့ပြုနိုင်ကဲ့သောဗာရမီဖြစ်မှုကို
ကရံကရုဏောလေးတင်ကြည်ကိငကတသိမြထိန်ထိန်စင်စင်ပြုကျင့်တော်မူလျက်ပရထံလူနတ်မြတ်တော်ဝါတို့၏အကျိုးစီးပွားကိုအဝင်ဝကောင်းစွာမဲ့သွေဆောင်ရွက်တော်မူခဲ့ပါပြီ။တဏ္ဍတံငါဤကိုယ်ွယ်ငါ့ကိုကြွေငါနမကြလူနတ်မြတ်ဤကုဇံရတဲ့ခင်တို့ဘုရားရှင်ကိုယ်တော်မြတ်ကို တို့လောကထောတာဘုရားရှင်ကိုရောမြတ်ကိုလက်အုပ်ချီမှုရှိခိုးပြည်တယ်နော်ဒီကနေ့ဘုန်းကြီးဟောကြားမဲ့တရားကယတိညီနောင်ရှင်တထောင်မြတ်စွာဘုရားရဲ့အဆုံးအမတရားဓမ္မတွေကြောင့်အဲ့ဒီယတိဘဝကနေယဟန်ဖြစ်ယဟန်ဖြစ်ပြီဆိုတဲ့အခါမှာမြတ်စွာဘုရားကသူတို့ကိုတရားဟောအဲ့ဒီတရားတွေကိုကျင့်ကြံကြကိုအားထုတ်လိုက်တဲ့အခါမှာယတိတထောင်ကနေဖြစ်လာတဲ့ယဟန်တထောင်ဒီအကုန်လုံး မလေးတံဖူလေးတံရပြီးတော့ယဟန်နာဖြစ်သွားတယ်။ဒါကြောင့်ပြာဇိုလာပြီနေ့ကိုဒါရှင်တထောင်ခါတော်နေ့ဆိုပြီးတော့သတ်မှတ်ခဲ့ကြ။အဲ့တော့ဘုန်းကြီးတို့မြတ်စွာဘုရားမဟာတက္ကိယတရားသုံးခုနဲ့မှာဘုရားအဖြစ်သူရောက်ရှိပြီးတော့ပထမဆုံးဝါနော်အရင်ဆုံးဝါဘယ်မှာတည်ရင်သုံးလဲဆိုတော့မိဂရဝုံတော်မှာပထမဆုံးဝါဆိုပြီးတော့အဲ့ဒီမှာပဲတည်ရင်သုံး ပေးစားဝေကိငါဘတရားဟောအဲ့ဒီနောက်တကွာတွင်လုံးတည်ရင်သုံးပြီးတော့အဲ့ဒီမှာနော်ရောက်လာတဲ့လူတွေကိုတရားဓမ္မတွေဟောကြားလိုက်တာလူအဖြစ်ကနေယဟန်အဖြစ်သူရောက်လာတယ်နော်ယဟန်တော့အပါ60တိတိဖြစ်လာတယ်ဗာဒီမျိုးရဲ့အနေမိဂရဟောတော်မှာတည်ရင်သုံးနေတဲ့အချိန်လူအဖြစ်ကနေယဟန်အဖြစ်သူရောက်လာတဲ့ပုဂ္ဂိုလ်နော်စုစုပေါင်း 60အဲ့ဒီလိုနဲ့ဝါကျွတ်လာ ဝါဇုဥကနေနေလိုက်တာနော်ဝါကျွတ်တဲ့အချိန်ဒီအဲ့ဒီမိဂရဟောတော်မှာပဲတည်ရင်သုံးအဲ့တော့ဝါကျွတ်ပြီဆိုတဲ့အခါမှာဘုန်းကြီးတို့မြတ်စွာဘုရားကအဲ့ဒီယဟန်တော်မှာ60ကိုပြောပြတယ်ချက်သားတို့ငါတို့သိတဲ့ဓမ္မအရင်နော်တရားဝဝိနည်းရရဲ့ယင်းနေနှုံးသားထဲမှာထည့်ပြီးလို့လေခွာတဲ့ဒီနေရာမှာပဲအတူတူနေကြမယ်ဆိုရင်ဓမ္မကပြန်ပွားပါမဟုတ်ဘူးတဲ့အဲ့တော့ဓမ္မပြန်ပွားဖို့ငါတို့သ
daru kei tocha. Pa kei le dama duda kei ebyo kei mo bu. Ko di le desa deya dija zi bu. Ero di dama di go no piang buan zi bu de che daru kei tocha ma pse me. Dajong di do lango na ba ma dwa ne. Dabaga di be lanyong a dwa me so ye na dabaga ho be lanyong dwa. Dabaga di miyo go dwa me so ye na dabaga ho be miyo go dwa. Ko lanyong ne go dwa bido yau ya di dama. Ko di de desa de ya de desin bien le bido ho jia ya me so bido. Onyo do miya sa biya ga wa jo de kama ka yi te bo me jia de. Tama tuda ka yi jwa bo me jia do mu bido. Ko do ang le be e di mi ga damo do ga ni uru we la do o ko jwa la. Eri uru wala do ma bezu le shi de yedi tatao shi cha de yedi nyi naong po nyi naong do ma u song pi ro yedi tatao eri uru wala do ma tadin tong cha era go mya sa bhe ga ti de ma tru go twa pi do tissa de ya ho cha pi ma phin me da so yin tru go chu tan win lai me eri yedi yo nga twa pi do che chu ma phin me so pi ro mya sa bhe ya ti eri mi ga ong do ga ni uru wala do u go chwa la de Eri uru wala do ma yedi nyi nong do ma usau ne yedi apa tatang si ja uru wala kata ba usau no yedi ka ngaya neri kata ba usau no yedi ka dunya kaya kata ba miya re yedi usau no yedi ka niya no uru wala kata ba ye neri kata ba ye kaya kata ba ye yedi nyi nong ru usau ne yedi apa tatang tadeng dunya di dwe Nyasabhyaka ngātutuku tvabhito diya homi sura jīvi jenne eri uruvela dōgu jwala. Uruvela dōgu dasamu labi nima yaula.
Nyuri juari daga nepsyatan biro uru bela doa gua mia suapia. Tazamu labi ni ma yaula yaula biro tazamu labi ni gani nero labi nero labi ni gani. Piazu labi ni ti eri ma tadi tauni. Uru bela doa ma nala di di tadi tauni biro eri yete rigo no. Tisa dia mohoja digen si uswa dago amiu miu bia biro. Eri jama yete ri ha dago alonji de. Yahan gorama be sobiro turu seka nyola ra erilo nyola be sore kajaro ma nyasa piaga no adeita tautango hojaro mulai te kuremi balo nyemele hori kana gojigo no nyane jileme zoye mizere ba longye nire eri mizere ba longye nire de hori kana jidi doka be eri doka gu di on sobiro nyasa piaga adeita tautang holai. Dukha go dukha ma di bo lo de dukha go dukha ma di ma le ai dukha ka lo mya aw yong twa ma ai dukha go dukha lo tin ni ta mya ka la ba lo di pogo di di dukha ka ni lo mya aw yong twa sia jaw ma shi u da jaw hori bawa khanda ji ya dukha be so da go ti ti chin lo nya sa bya ga hori khanda go ji go mi law ni de so bi do adaita pariya ya tau tan go ho cha lai. ဘေခေဝေငါယေတရောမြချေတယံတို့တပ္ပရှိသည်မြဥဒောလုံးဆုံးသည်အာဒိဋ္ဌံတောင်းလောင်း၍နေပါれတပ္ပရှိသည်မြဥဒောလုံးဆုံးသည်အာဒိဋ္ဌံတောင်းလောင်း၍နေပါれဂိနအဘေမိဖြင့်အာဒိဋ္ဌံတောင်းလောင်း၍နေသည်။ယာဂေဂိနယာဂမိဖြင့်၎င်း သောဇဂိနာဒောတာမိဖြင့်၎င်းမောဟမိဖြင့်၎င်းအာဒိဋ္ဌံတောင်းလောင်း၍နေပါれဘေကဝေငါယေတရောမြတ်ချေတယံတို့တပ္ပရှိသည်မြဥဒောလုံးဆုံးသည်အာဒိဋ္ဌံတောင်းလောင်း၍နေတဲ့ဇာတိယဇာတိမိဖြင့်တို့၎င်းစရယဇရာမိဖြင့်တို့၎င်းမရဏိနာမရဏမိဖြင့်တို့၎င်းအာဒိဋ္ဌံတောင်းလောင်း၍နေတဲ့ ဒုက္ခိယိသဒုက္ခမိတုဖြင့်တို့၎င်းပရိဒေဝိသံငူကြွေးခြင်းဒီဟုသောပရိဒေဝမိတုဖြင့်တို့၎င်းဒုက္ခိယိသဒုက္ခမိတုဖြင့်၎င်းဒောမနတေယိသစိတ်စင်ရခြင်းဆိုရဲဒောမနတမိတုဖြင့်တို့၎င်းဥပါယတေယိသပြင်းစွာပူလောင်ခြင်းဒီဟုသောဥပါယတမိတုဖြင့်တို့၎င်း အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ဒီအဲ့ဒီယသိညီနောက်ကောင်းဆောင်တဲ့ယသိအပါတထောင်ကနေယဟန်ဝဲလာတဲ့ယဟန်အပါတထောင်ကိုမြတ်စွာဘုရားကဒီအာဒိဋ္ဌအမိရတဲ့တုတ်တန်လေးဟောလိုက်အဲ့ဒီတရားလေးမဟောကြားသေးခင်မှာနော်ဒီတရားကိုစိတ်ဝင်စားဖို့တွေ့မြတ်စွာဘုရားကသူတို့နဲ့ယင်းဒီအောင်အကျန်းတဝင်ဖြစ်အောင်ဆိုပြီးတော့အဲ့ဒီဥရုဝေလာတောအုံးမှာမြတ်စွာဘုရား နလာတိတိတရင်တုံးခဲ့တယ်အဲ့ဒီဥရုဝေလာတော်ကိုရောက်တယ်ဆိုရင်မဲ့နော်ဒီတရားကချက်ချင်းကြီးဟောလို့မရသေးဘူးအဲ့တော့ယတိတေအသွားမိတ်ဆက်အာဒီမှာနေခြင်းလို့ပါဘောနေလို့ရမလားဆိုပြီးတော့မြတ်စွာဘုရားကရှေးဥစွာဥရုဝေလာကတ္တပနော်ယတိညီတော်ထဲမှာအကြီးဆုံးဖြစ်တဲ့ဥရုဝေလာကတ္တပသူဒီမှာသွားပြီးတော့ကတ္တပရေးတဲ့ဒီတော်ထဲမှာနေခြင်းနဲ့နေလို့ရမလား အရှင်ဘုရားဒီထဲမှာနေတဲ့လူတွေကများနေတာဆိုတော့နေရာကောင်းကောင်းမရှိဘူးရပါတယ်ကောင်းဖို့မကောင်းဘူးအရေးမကြီးပါဘူးနေရာရှိရင်ပြီတော့ဟိုးနားမှာမီတင်းကုတ်လေးတစ်ခုရှိတယ်အဲ့ဒီမီတင်းကုတ်လူမနေဘူးမို့လားမနေပါဘူးဖရာဒါဆိုရင်အဲ့ဒီမီတင်းကုတ်လေးမှာသွားပြီတော့တရင်တို့လို့မရဘူးလားခွင့်ပြုမယ်ဆိုရင်အဲ့ဒီမီတင်းကုတ်ထဲမှာသွားပြီတော့နေခြင်းနဲ့ဆိုပြီးတော့ ဘုန်းကြီးတို့မြတ်စွာဘုရားမိတ်လိုက်တဲ့အခါမှာအဲ့ဒီယသိချင်းဥရုဝေလာကတ္တပဟာအရှင်ဘုရားအဲ့ဒီမှာနေဖို့စိတ်မကူးနဲ့ဘုရားအရှင်ဘုရားကိုတပည့်တော်မနေသေးခြင်းလို့မဟုတ်ဘူးအဲ့ဒီမှာအမြတ်အစိတ်ပြင်းထန်တဲ့နဂါတကောင်ရှိတယ်။
นกาชิมาတော့အရှင်ဘုရားဘယ်လိုလို့နေလို့ရမလဲဒါကြောင့်အရှင်ဘုရားကိုတပည့်တော်မနေသေးခြင်းလို့မဟုတ်ဘူးအရှင်ဘုရားနေလို့မဖြစ်ဘူးဖုရားအစိတ်ပြင်းထန်တဲ့နဂါရှိတယ်ဖုရားနဂါကအရှင်ဘုရားကိုနေစေရင်ဒုက္ခပဲဒါကြောင့်အရှင်ဘုရားမနေသေးခြင်းလို့မဟုတ်ဘူးနေလို့မဖြစ်ဘူးဖုရားကတ္တဗာယိမေနာနေခွင့်ပေးမယ်ဆိုတော့ငါနေခြင်းနေကွာနေခွင့်နာပေးပါနေခွင့်ပေးဖို့ရည်ရည်နေခွင့်ပေးမယ်
ကျေတိကြီးဥရုဝေလာကတ္တပကဲအရှင်ဘုရားဒီလောက်တားရဲ့ကြားရဲ့ကအရှင်ဘုရားနေခြင်းလဲဆိုတော့လေအရှင်ဘုရားသဘောပဲကဲတပည့်တော်ကတော့ခွင့်မပြုနိုင်သေးရအကြောင်းမရှိပါဘူးဖြစ်ငါကစီလို့အရှင်ဘုရားအတွက်အန်ဒီဖြစ်မှာဆိုလို့တပည့်တော်ကမနေဖို့ပြောတာပါအရှင်ဘုရားဒီလောက်နေခြင်းလဲတပည့်တော်ခွင့်ပြုပါမယ်ဖြစ်ဆိုပြီးတော့ဥရုဝေလာကတ္တပကရှောက်ထားလိုက်တဲ့အခါမှာမြတ်စွာဘုရားကအဲ့ဒီမ
ဟာငါရှိပါလေဒီရဟန်းကိုတည်းမှာငါနေရာကိုသူကတခါတယ်လာနေတယ်ဆိုတော့ငါအကြောင်းမသိလို့ပဲငါကမြတ်ဆုံးဆိုတာအကြောင်းမရွေးဘူးငါကမြတ်ဆုံးအကြောင်းမရွေးဆိုတာသူမသိဘူးလားအဲ့တော့ငါအကြောင်းသိစီရမေးဆိုပြီးတော့မြတ်စွာဘုရားအဲ့ဒီတည်းလာနေတော့နော်ဘလို့မှတိမခံနိုင်သည့်အတွက်အဲ့ဒီမိတင်ကုန်တည်းမှာရှိနေတဲ့နဂါကမြတ်စွာဘုရားကိုနေလို့မရအောင်ဆိုပြီးတော့အခုလွတ် အရှင်မန္တိပါဒနေကွာလာနေရဆိုတော့ဒါငါဘုရားပါလေမထီမဲမြင်ပြတာပဲအဲ့တော့ငါအကြောင်းသိစီရမယ်ဆိုပြီးတော့နဂါကအခုလွတ်တယ်အဲ့ဒီအချိန်မှာမြတ်စွာဘုရားကသူ့ရဲ့ကိုယ်ကိုတကုန်းနဲ့ဖယ်ရှားပြီးတော့ကဲသူ့ကိုအသားရီအကျိုးရီအယူရီမထီကိုက်ပါစေနဲ့ဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီလိုလေးအဋိဋ္ဌံပြီးတော့အခုပြန်လွတ် အဲ့တော့နဂါကရှိဦးဆိုဘုရားတန်အခုလို့မြတ်စွာဘုရားကပြန်ပြီးတော့အခုလိုက်တဲ့တော့နဂါမခံနိုင်တော့ဘူးဟာသူကငါ့ကိုအခုဒီပြန်လွတ်နေပါလားဒီလိုဆိုရင်ငါမီတော့မီလီယံတွေလွတ်မှာပဲဆိုတော့တခါတည်းမီတော့မီလီယံတွေနော်လွတ်တယ်ညာကြီးမင်းကြီးမှာမီတော့မီလီယံလိုက်တော့တခါတည်းဝင်ထိန်သွားအာရဟန်းကိုယ်တော်မှာငါပြောပါတယ်အဲ့ဒီမှာသွားမနေနဲ့အဲ့ဒီမှာနေတော့နဂါကနှိမ့်ဆက်လေးမယ်ဆိုတာကို ငါပြောတဲ့စကားကိုနားမထောင်လို့အခုတော့ဒုက္ခရောက်ပြီပေါ့ယတိတွေကတခါတဲ့စိတ်မကောင်းဖြစ်နေကြအဲ့တော့နဂါကမီတော့မီလီယံလေးလွတ်တယ်အဲ့ဒါကိုမြတ်စွာဘုရားကတကိုးနဲ့ဖယ်ရှားပြီးတော့မီတော့မီလီယံလေးပြန်လွတ်လိုက်တဲ့အခါမှာနဂါမခံနိုင်တော့ဘူးအဲ့ဒီကြတော့မှအော်ယဟန်ကိုယ်တော်မှာငါတဲ့တကိုးကြီးတယ်ဆိုပြီးတော့အဲ့ဒီကြတော့မှအဲ့ဒီနဂါနော် มันจุตัวเลยสากะတော့ငါအကြောင်းသိစီရမယ်မင်းနေအောင်ငါလို့မယ်ဆိုပြီးတော့เนาะဘုရားကိုဒေါသဖြစ်ပြီးတော့မိတော့မိလန်နေလွတ်ပေမဲ့မြတ်စွာဘုရားကပြန်လွတ်လိုက်တဲ့အခါမှာငါကအရှုပ်ပြေးလိုက်ရတယ်အဲ့တော့ယသိတွေကတော့စိတ်မကောင်းဖြစ်နေကြတယ်ပေါ့ယဟန်ကိုတော်မှာတော့အသက်မှာရှိသေးလားမသိဘူးဒုက္ခပဲနဂါနဲ့တွေ့ပြီဒီနဂါကအတော်ဆိုးတယ်ငါပြောကြပဲဆိုပြီးတော့စိတ်မကောင်းဖြစ်နေကြတယ် နောက်တဲ့နေ့နန်းနဲ့မိုးတော့အလင်းရောက်ပြီဆိုတဲ့အခါမှာဘုန်းကြီးတို့မြတ်စွာဘုရားကအဲ့ဒီနဂါကိုနော်တခါတည်းတပိတဲ့ထက်ပြီးတော့အဲ့ဒီယသိကြီးတရင်သုံးနဲ့ကြောင်းဆောင်လေးရှိရောက်သွားဟာယဟန်ကိုရမပါလားအရှင်ဘုရားဖေချိန်ထလေးအေးအခုကွာငါမနေ့ခင်းမိုးလင်းလို့အခုအဲ့ဒါမင်းဒီကောင်ကရောက်လာတာဆိုပြီးတော့တခါတည်းပြောလိုက်တဲ့အခါမှာမြတ်စွာဘုရားကနော်တပိဖိုးလေးဖွင့်ပြလိုက်တော့နဂါအဲ့ဒ
ကိုအနိုင်ယူပြီးတော့သူတို့ရဲ့စိတ်ထင်းမှာနော်အဲ့ကြမှာမြတ်စွာဘုရားကိုအထင်ကြီးသွားတယ်အဲ့တော့သူတို့ရဲ့ယနေ့နှုန်းသားထဲမှာမေတ္တရာဘုရားမရောက်သေးသည့်အတွေ့ဒီတကုတ်အဋ္ဌိပတ်ကိုသူတို့ကနော် အထွတ်အထိပ်တကုတ်လို့ထင်နေကြလားအဲ့တော့နဂါကိုနိုင်အောင်ဆုံးမနိုင်နေဆိုတော့ယဟန်ကိုရမသည်တာမန်ပုဂ္ဂိုလ်တော်မဟုတ်ဘူးဆိုပြီးတော့အထင်ကြီးသွားတယ်အဲ့တော့ဗဇက်ကတော့ထုတ်ပေါ်ပြီးတော့မပြောဘူးနော်ဥရုဝေလကတ္တပ
ตุกุตุเรตุบาเลตะโกชินปุคคโลดิโลทินนี่ดาโซรตุเมียกูตุบาเลเอ่อนุ่นเนี่ยพอทุบปิ๊ดอมะฉิจุเนี่ยสิทธิ์เทมาไปตุผิดตัวเลยฮายะหันโกระมาชั่วตัวโลไม่อยากกูตะโกจีดาเวตัวตุตะโกบะลောက်จีจีกว่างาโลรยะหันนาบ่หุบดีบ่าวเอ่อตุกุตุตุบาเลยะหันนาโลทินนี่ดา တော်တဲ့တောင်ထဲမှာတရားထဲမှာတရားကျင့်ကြံကြောအတုံးနေသေးတွေ့ငါတို့ဒီကိလေသာအတော်တရားတွေကုန်ခန်းနေတဲ့တကယ်ယဟန္တာပုဂ္ဂိုလ်ပဲလို့ယဟန္တာမဟုတ်ဖဲနဲ့ယဟန္တာလို့ထင်နေတာတပည့်တွေကလည်းသူတို့ကိုသူတို့ရဲ့ဆရာကြီးကိုယဟန္တာလို့ထင်နေတာတခါတကမာတွေကလည်းတကယ်နော်သူမြတ်တဲ့ပုဂ္ဂိုလ်ကြီးပဲယဟန္တာပုဂ္ဂိုလ်ကြီးပဲဆိုပြီးတော့ပူဇော်နေကြတာအဲ့တော့သူကိုယ်သူလည်းယဟန္တာလို့
ตัวตัวบลาเวตะคูจีจีกว่างาลุดอยะหันนะมะหุติบาบุสุบิรตัวเยเสียมาไอ้หลูนี่ผิดเนี่ยเมียสวาพะยากะตีเลยบ่มีอยู่เมียสวาพะยากะไอ้หลูนี่ยินทายเนี่ยเนาะตะคูตัวญาจันตะกองยันอัจฉัยมาตะโดลงตะคาเลยไอ้อุรุเวลาโตตะคูลง กูยองกูวาดิตบบไปတော့ลิ้นถิ่งตัวเลยหาบาผิดดาบาลิบ่ไอ้จิมากองเงินยาแท้ก็ตะซงเดียวยောက်ลับไปတော့พญาเมษวาตะดินตรงเนี่ยจ้องส่องเลยเว้นตัวยะติริก็จี้ไปတော့บะซูบาเลยกูยองกูวาดิก็ตบบละจีลาอุรุเวลาโตตะคูลงตะคาได้บาเลยลิ้นถิ่งตัวดาเป้ดิโลผิดสิเมืองกระโดดตะคามาไม่ตรีบุไม่จုံบุ อ๋อเสียกองละจีลาสุบิรสิทธิ์แท้มาดิโลผิดตัวเออเมษวาพะยะตันเนาะบะลูปุคคุเมียยောက်ลาบาลิ้นบ่กองเงียนแท้กันนี่ยောက်ลาดาสมัดดอดะตะโกชินปุคคุเว้ผิดมาเป้ตะจาเปญมาณัตติวะตะซงเดียวผิดลงดิสุบิรตรุเยสิทธิ์แท้มาอ๋อตัวนันเนโมตออลิ้นยောက်ลาบีสรอุรุเวลากัตตะบะกะพะยะตันยောက်ตัวไปดอศีพะยะมะเนเกมุลิ้นโลซ้นซาจิง ธรรมบีพะยาตะบี้รอซ้นนี่เห็นนี่อกုံลงเปลี่ยนบีพะยาရှင်พะยาจ้อยๆไปรอซ้นพုံไปรอมูวะพะยาสุบิรอเมษวาพะยากูบ่ชอบดิยะหันดาโลมะทินบีแม้ตะโกจีเนี่ยปู่กูเว้สุบิรอตู้เยสิทธิ์แท้มาတော့ลิซาเนี่ยนะจองอရှင်พะยาเด้ซ้นซาผู้เฉิ่งธรรมบีพะยาซ้นซาจ้อยๆมูวะพะยาสุบิรอชอบดอเมษวาพะยากะไล่ตัวซ้นพုံไปปอกเออเยตะยิมะนีไหนนอก ลงเงินตัวญาติก็ผิดเลยกูตู้สิทธิ์แท้มาเนาะอั้นอ้อนี่တော့ไอ้อะไรตีจีนี่ล่ะရှင်พญาตะคู่တော့มีพญาสิพญายะตะยี้มีบ่มีจินน่ะเลยลงเงินตัวญาติก็พญาตะกองญาติจิ่งลงมาตะค้ํามาไม่จုံผู้ไม่ตรีผู้เนี่ยตะคาโกยองโกวาฤตกปั่นไปတော့ตะกูရှင်ปู่กูเตียวๆอရှင်พญาท่านยောက်ล่ะตรีเลยพญาไอ้อะไรบะซูเลยพญาบะยาปู่กูเลยพญา ကတဘာကြီးတဲ့အဲ့ဒါချမ်းဖို့ဘူးတဲ့နတ်မင်းကြီး၄ယောက်ွယ်တဲ့သစ္စာတရားနာကြဖို့ဆွပြီးတော့သစ္စာတရားတပီတော့ဟောကြပေးပါဆိုပြီးတော့သစ္စာတရားနာကြဖို့ငါဖရဲတန်ရောက်လာတာကွာတချမ်းဖို့ဘူးတဲ့အဲ့ဒါနတ်မင်းကြီး၄ယောက်တဲ့အဲ့တော့သူရဲ့စိတ်ထဲမှာနော်အံ့ဩသွားတဲ့ပါဇက်ကတော့ထုတ်ဖို့ပြီးတော့မပြတ်ဘူးသူရဲ့စိတ်ထဲမှာဟာယဟန်ခေါ်တဲ့မှာ นัมมินีเลียวก็ดอลาပြီးတော့ဖူးမြူရတဲ့နัมมินีเลียวก็လာရောက်ပြီးတော့တရားနာကြတဲ့ဆိုမှတော့เนาะတာမန်ပုဂ္ဂိုလ်မဟုတ်ဘူးတကောအလွန်ကြီးတဲ့ပုဂ္ဂိုလ်ပဲနัมมินีเลียวก็ဖူးမြူရတဲ့ဆိုတော့တကောကြီးတဲ့ပုဂ္ဂိုလ်ပဲသူဟာသူဘယ်တော့ပဲတကောကြီးကြီးกว่าငါလို့တော့ယဟန္တာမဟုတ်သေးပါဘူးဆိုပြီးတော့เนาะမန်တော့မကြသေးဘူး เออเมษวาพะยะตะโกจีมาติเดตู้โซตู้โลยะหันดาบ่ห่มเตบุโลทินเนโดเมไอ้หนอเตียวปีเตียวตะจาเมยောက်ลาเดญะมาเมยောက်ลาเดเออเตญญาปีเตญญาเตียวปีเตียวเนาะตะเกตะจาเปญมาณัตติวาตะโกชีเดปกโกเดเยยောက်ลั้นปีรอญัสวาพะยะก็ลายောက်ปีรอพู้เหมียวจาเอลอพู้เหมียวจาติเอตวยตรุเยสิทธิ์เทมาอ้อเนบีเออเตียปีเตียเมเดอะศีพะยะมะนิญญะกะ ยောက်ลาบาเดปะซูวะเลยพะยาเอ้อดาตะจาเมนอกเดียวยောက်ลาเปียนเดอะศีพะยาลุงเงินต้นญะกะตะจาเมปี้ดอนอกเดียวยောက်ลาบาเดพะยาเอ้อดาปะซูเลยยะเตจี้เออเอ้อดาจาหมอหู
tahan badi piama dulu dage dago ji de no piama menji be piama menji yau lada tisa dia naja wu sobi do no era ngafia dia yau lada kwe piama menji be era dia video yau lada dui do tuye si de ma a o yang kora ma di dago lo ji de bogo be do do ngalu do yahan da mohu di bu tini do me era go mian sa bia ga di de ตรุเยอณีอัฏฐะบ่งาเตียฮู้ลุยะบีละสุบิรอมัสสะพะยะกะติอะคุจิมาโดมะยะเตบุตุเยเสยเทมะเนาะมัมมะจะเตบุงาเยหันตาเวลุทีนี่ตรงเมมัมมะจะเตเนี่ยงาฮ้อแลอปูเวเอ้อโหลุมะยะเตบุสุบิรอมัสสะพะยะกะนัลละติติตะเด็นตรงบิรอตะโกอะมิวมิวปะนะจังเนาะตัตตะวะริยะจุฉินตัมมะจุเตสุดาเอ้อละจอดาอะฉิ่งซ้องยะเต ติติญาณหลวงพ่อนี่อนุเรชิมาตั้วไปแล้วอุ้ยแล้วเนี่ยไอ้อติอ่ะปุ๊บตั้วตะเกยยินมีสรว่ามาไอ้อติโกไม่อ๋ออุ้ยลูกยะดีดําเมตระวะเตยอกเนาะเฉิ่งตําจุดอฉิ่งมันตันเตบุสรยังงาบะลောက်หอตรุติติมาหมုပ်บุสรพี่รอญัสวะพะยะก็เฉิ่งนี้ส่องยะแล้วจังญัสวะพะยะก็บาเปล่าเลยตับเปญญุตะญัญศีติยะมังกะมะเจญยะอ๋อ လုံးဝဆုံးလဲအကုန်မြင်တပ်ပင်ညာရဲ့အစွမ်းပဲတိတိတရားမြပြနေဟောတဆေဝဲနီတွေ့တွေ့ကိုခြေလေဆုံးလဲအကုန်မြင်တပ်ပင်ညာရဲ့အစွမ်းပဲကျွထိုက်ကြနေမြဝေနေဤအိန္ဒိစရဲ့သူရဲ့ကြေကိုနှိုက်ချွဆုံးလဲအကုန်မြင်တပ်ပင်ညာရဲ့အစွမ်းပဲတိတိယမန္တမြကိုအကုန်လုံးသိတယ် ဘလို့ဟောရမယ်ဆိုတဲ့နီလန်တိတယ်တရဝဝေနီရရရဲ့စိတ်နေစိတ်ထားဇေယိုက်တဘာဝအဲ့ဒါကိုလေသိတယ်အဲ့တော့မြတ်စွာဘုရားကသူတို့ကိုအချိန်ဆောင်နေတာအဲ့ဒီလိုနေနေတကိုးတွေပြလိုက်တာနောက်ဆုံးအချိန်เนาะနောက်ဆုံးအချိန်ရောက်လာပြီအဲ့ဒီအချိန်မှာဥဒ္ဓဝေလာတောအုပ်တစ်ခုလုံးမိုးတယ်เนาะအကြီးကြီးရွာရေတွေကြီးအားအကြောင်းတင်ငန်းနဲ့နေလို့မရတော့တခါတည်းလှီလေးတွေနဲ့ဟိုကြောင့်ဒီကြောင့် အဲ့ဒါလေးလေးစီးပြီးတော့ကုရတယ်အဲ့ဒါဥဒ္ဓဝေလာကတ္တပစဉ်းစားတယ်ဟာမိုးတလောက်ကြီးမှတော့ရေတွေရှမ်းနေပြီယဟန်ကောရမဘယ်လိုများနေရှာပါလိမ့်သူနေလို့တန်လို့ရမှာမဟုတ်ဘူးဒီလိုဆိုရင်ငါတို့လေနဲ့သွားခေါ်မှဖြစ်မယ်ဆိုသားဘုအချင်းတန်ပြီသွားပင်ကြစို့အဲ့ဒါဥဒ္ဓဝေလာကတ္တပလေးလေးစီးပြီးတော့မြတ်စွာဘုရားတရင်သုံးနေအကြောင်းဆောင်လေးရောက်သွား အဲ့တော့မြတ်စွာဘုရားမိုးဘလောက်ယွာယွာနော်အဲ့ဒီရေအဟုံးကိုတကုန်းနဲ့တားထားတော့မြတ်စွာဘုရားတရင်သုံးနဲ့ကျောင်းဆောင်လေးတက်ဝိုက်မှာရေမလွမ်းဘူးအဲ့ဒါကိုရေတကြီးကလန့်ကြည့်ဟာတတော်လုံးရေလွမ်းပြီမြတ်စွာဘုရားတရင်သုံးနဲ့ကျောင်းနားမှာတော့ရေမလွမ်းပါလားမြတ်စွာဘုရားကလန့်လေးလျှောက်ပြီးတော့တရားလေးနှလုံးသွင်းနေတာ ညုံမုံနေတခါတည်းလွင့်ပြီးတော့လမ်းလျှောက်ပြီးတော့တရားလေးနှလုံးသွင်းတာမြင်လိုက်တော့ဟာမြတ်စွာဘုရားရှင်မလွမ်းပါလားဆိုပြီးတော့သူ့ရဲ့စိတ်ထဲမှာเนาะအထင်ကြီးသွားပြီငကိုတော့ငါလည်းပဲမြတ်စွာဘုရားရဲ့အဆွမ်းကိုသိနေတာဆိုတော့ပို့ပြီးတော့စိတ်ထဲမှာเนาะအထင်ကြီးသွားတယ်အဲ့ဒီအချိန်မှာပဲမြတ်စွာဘုရားကတကုန်းနဲ့เนาะဇံပညင်တကုန်းနဲ့နှိဖို့ချွတ်အဲ့တော့သူ့ရဲ့စိတ်ထဲမှာလုံးဝကိ
ตุบะลอกตะโกจีจีงาหลู่รอยะหันนาบ่ฮู้ได้บ่ซ้อไปรอตุกุตุยะหันนาทินนี่ติ่ด้วยไอ้อถิ่นเล็กก็ชินนี่โดมเอริเจมาเปญัสสวาพะยาแกตะลอกซอยิงงาอฉิ่งตันมีซ้อไปรอญัสสวาพะยาก็ไอ้ยะเตจีโกเปาะปะซุนนี่บาลีเนาะอดุรุบ้องเมบ้องเมวิเดเฉยมาญัสสวาพะยาก็ตุกุเปาะปะเลย ကတ္တပယေတဲ့ဝိမုဟန်လင်းလင်းပြောတော့မယ်တဲ့မမမင်းရှိပါဖရာတဲ့တင်ရကိုကိုကိုယဟန္တာလို့ထင်နေတာတဲ့ယဟန္တာဇုတိကကိလေသာအာတောတရားတွေဖယ်ရှားနေမှာကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇတဝလောဘဒေါသမောဟအတ္တမနာစတဲ့ကိလေသာအာတောတရားတွေကိုဖယ်ရှားနေမှာအဲ့ဒီပုဂ္ဂိုလ်ဒီယဟန္တာအဲ့ဒီကိလေသာအာတောတရားတွေကိုဖယ်ရှားနေဖို့အတွက်တရားဓမ္မတွေကျင့်ကြံကြိုးအားထုတ်ရတယ်မဂ္ဂင်လံကန
ဖြစ်နေဘူးဒါကြောင့်သင်သည်ဘာအကျင့်မှမကျင့်ရသေးသည့်အတွက်ယဟန္တာမဟုတ်သေးဘူး
Megin Shiba go jema, yahanda pshema. Aku megin Shiba go majinya didi dwe. Yahanda, shidibu, era, denya go go go. Yahanda lo, teni de, den lue ni bi. Eri lueji go amma lu ni me suye, no? Pero ma tisa dia go. Tini ma mohdo bu, amma dia go dibo dwe. Kup shisin li go le, amma ne dibo lo re. Ero jidi ji, denya yahanda moho dibu. Yahanda moho dibu suwa bhajima majinya di lu. Edo lue ni bi lue ni me suye eri lue ji go amanti ni me suye tete lu lue ni do ma eri lue ni da go lue ni ma di bu lure ta jau tenha yahanda ma hok di bu nagu alebe mnya swapia bo ma jinyu ye se si ni do o hok de ngaku kuku tenchi ni de teke do ngati pada ku ma meya di bu paji ma meji ya di bu. Ngaji ni dia jingale, lue ma ni dia jing. Elo gili ta ado dia di fesha ni ma jihan ta di. Ngama loba do ta ada mana di shi di di. Elo ngama bi. Eja ma shi fia, shi mi ada ma nikam bi do. Ta bi do, di ya jing mi ya di fia su bi do. Man jia bi do no, jihan we po tau man. Elo kata ba yi di, di ma le di be di shi di di. Lo di ku lo di ya suri ni ya ma, sum ya che. No? Chari kama ku afwezi de kulongo lebe ati piyari adi bine ngalochina lume soyan kongso mabi dabu jadi afika ni yihan wume soyan tebere ku ati bima kongme adiau tebe piyatama ma yihan wume sobiro lula yin tebere ku ati ma mabi wa yaude di tebere ne ati du negera jambi dajau tebere ku kwen bambu lure. So biro miya sa biya ka biya laidiya kama yede yiga duya tebe diya kong ko biro eri e chong li piyo piya. Ngaru jen ni diya jin ha lwe ma ni diya jin. Eri e jin go ngaru wa no ho tin ni diya ta jau ngaru ha lam ma ma. Yau ni di e dwe pa diya ma. Ma ya de bu diya ya jin ne so yin. Lan zin ma mo lo diya kwe eri lan zin amma ngu di da ka miya sa piya. Yahan korama be, edo yahan korama ni kambi do, ngah yahan we me tenu belu tebo ya le, teberi kali naku waza ba le, peya ku atenji ni da suha, ha, siya day ma be, siya yahan we me zon judo le be, tebi do le yahan we biya si, subi do, aja ma yati ngaya, uru wila kata ba kaunsong, yati ngaya, peya tama yahan we chare, eri dari yang kau betuga jaya le su, neri kata ba usong le yati dong ya jaya le. Ruga lebe a nga nong no ji ku yehan we ba we twa bi de de lo so yin ga ro lebe yehan we ma phin me so pi do phaya tham mo yauk la pi do yehan we cha a lo nari katappa u saung do yati 300 le yehan phit twa ja to do yehan da do ma chit thei bu ai ri ta de ngo bdu ja ya le nyi a nge song phit de gaya katappa ja ya le. Eri gaya kata bale ha di lo so ye ngalebe yehan we ma pse me ha nong no napa do yehan koda ma tama yehan we twa ja bi ngalebe yehan koda ma tama ni kam bi do tia chen bu e dwe yehan we me lo so me je cha bi do gaya kata ba u saung ne yati 200 phaya than yauk la bi do no yehan we cha. Era biazu labi ni da chang eri biazu labi ni ko no. Yadi nino shindadho akharo ni uruwe la do'o de ma miyaswa bhiya. Tako amyumyo bhiya bhiro siyong laide ka ma miyaswa bhiya poma. No? Nyo la jari. Elo sikali nyo la bhi sore akhajaro ma miyaswa bhiya ga lanzin amango pyo bhiya. Eri lanzin amango pyo bhiya laide ka ma yadi datonga ni alo yahan we la jabi. Hello, yahan phit bi so de ka ma mya sa phaya ga no ai yahan abadathang go adaita tautan ho lai de ko rwe mi balo nyai ma le ho ri khanda go ji ya no mi lawn ni de so de a chang bhikkhave nga yi tan do mya chinta yan do taban si de mya u do long song di adaitan taw lawn ywe ni de. Kena be mi bien adi dan dau lang yu ni de ni ya ke kina ya ke mi bien lekong do de kina do ta mi bien lekong mo e kina mo ma mi bien lekong adi dan dau lang yu ni ba de
ကိုယ့်ရဲ့ခန္ဓာဉာဏ်နဲ့ဆက်ကြည့်လိုက်ဟောဒီခန္ဓာကြီးကိုမိတဝန်တောက်လောင်နေတယ်အဲ့ဒီမိကဆရာပါရှိတယ်နံပါတ်1ရာဂမိနံပါတ်2ဒေါသမိနံပါတ်3မောဟမိအဲ့တော့ဘုဒ္ဓဇင်မန္တေမြာဂိလေသာမကင်းကြသေးဘူးနေတာနဲ့များတာဒါပဲခွာတယ်ဘုဒ္ဓဇင်လောကမှာဂိလေသာနော်ရှင်နေကြသည့်အတွေ့အဲ့ဒီဂိလေသာမိတွေတောက်လောင်နေတယ်ဆိုတာကိုလည်းသိဖို့လိုတယ် တချို့ပုဂ္ဂိုလ်များလောဘလွန်ကဲတယ်နော်တချို့ပုဂ္ဂိုလ်များဒေါသလွန်ကဲတယ်အာငါပြောရင်ဖြစ်ကိုဖြစ်ရမယ်ငါစကားနားထောင်ရမယ်ဆိုပြီးတော့တချို့ပုဂ္ဂိုလ်များဒေါသလွန်ကဲတယ်တချို့ပုဂ္ဂိုလ်များမောဟလွန်ကဲတယ်ဘာကြောင့်လဲကိလေသာမကင်းချသေးလို့ကိလေသာမကင်းချတဲ့တည်းတည်းနော်လောဘဖြစ်เสียအာုံနဲ့တွေးပြီးဆိုရင်ဒီစိတ်ကိုထိမ့်လို့မရတော့ လောဘရှိတယ်မကောင်းဘူးလောဘကြည့်ရင်ငရုတွေအန်နေရှိတယ်ဆိုတာနားလေတယ်သို့သောနော်လောဘဖြစ်เสียအာယုံနဲ့တွေးပြီးဆိုရင်ကိုယ့်ရဲ့စိတ်ကိုပါလေထိမ့်ချလို့မရတော့အဲ့တော့ဘာပြောလဲဟေးလောကမှာငွေရှိဖို့ရည်ကြီးတယ်ငွေဆိုတာဒုတိယဖရာပဲငွေရမယ်ဆိုရင်ဘာပဲလိုရလိုရကွာကာယတုဆေပဲလိုရလိုရဝစီတုဆေပဲလွန်ကျူရလွန်ကျူရ လိမ္မာညာမှာချမ်းသာမယ်ဆိုရင်ငါလိမ့်မယ်ညာမယ်ဆိုတဲ့စိတ်တက်မျိုးပေါ့နော်တမ္မဖြတ်မှာခိုးမှာဝဲမှာချမ်းသာမယ်ဆိုရင်ဟာတမ္မဖြတ်မယ်ခိုးမယ်ဝဲမယ်ဘာပဲလိုရလို့ရလောကမှာပဲဆက်ချမ်းသာဖို့ရည်ကြီးတယ်ဆိုပြီးတော့သူ့ရဲ့စိတ်နေစိတ်ထားဟာနော်အဲ့ဒီလိုဖြစ်သွားတယ်အဲ့ဒါဗာမီလောင်တာလဲဆိုရင်လောဘမီလောင်တာဒါကြောင့်ပြောကြတယ်လေလောဘလွန်ခဲ့ရင်ဆွေမျိုးဆိုတ
ဆိုတဲ့เนาะအဲ့ဒီစိတ်ဓာတ်တွေမရှိတော့ဘူးတဲ့ဒါကြောင့်အမွေလူနေကြတာပေါ့เนาะအမွေလူတယ်ဆိုတာမှတ်တာလောဘမီးလောင်တာဘေခေဝေငါဤတ္တတို့မြတ်ခြေတရံတို့တပ္ပစီတိမြောက်တို့လုံးစုံဒီအတိတ်တန်တောင်းလောင်၍နေပါတယ်ယာကကိနာယာကမိပြင်း၎င်းဒေါသကိနာဒေါသမိပြင်း၎င်းမောယကိနာမောဝပြင်း၎င်းယာကမီယာကဆိုတာဘေးတည်းလောဘကိုပြောတာ တချို့ပုဂ္ဂိုလ်များလောဘမီးလောင်တယ်တချို့ပုဂ္ဂိုလ်များဒေါသမီးလောင်တယ်ဒေါသလွန်ကဲတဲ့ပုဂ္ဂိုလ်တွေကြည့်လိုက်ပေါ့ကိုယ့်ရဲ့အတ္တကိုဦးစားပေးတယ်နော်သူတော်ရင်တော့ကိုကောင်းမယ်ပေါ့သူမတော်ရင်တော့ကိုမကောင်းနိုင်ဘူးသူကျမ်းရင်ကိုကျမ်းမယ်သူဆိုရင်ကိုဆိုမယ်ပါကရင်နားကိမ့်မယ်ဆိုတဲ့စိတ်ဓာတ်ပေါ့နော်ဒေါသလွန်ကဲလာပြီဆိုရင်အကြောင်းအကျိုးအကောင်းအဆိုးနားမလဲတော့ ถ้าจังပြောကြတယ်လေဒေါသလွန်ကဲလာပြီဆိုရင်မိတ်ဆွေဆိုတာမရှိတော့ဘူးတဲ့အာသူ့သွားမပြောနဲ့ဟာပြောလိုက်ရင်တခါတည်းမရဘူးเนาะစိတ်အလွန်တိုးတဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့သူနားကိုဘယ်သူမှမကတ်တော့အဲ့တော့ပြောစရာကြီးပြောလိုက်မယ်ဆိုစရာကြီးဆိုလိုက်မယ်ဩစရာကြီးဩလိုက်မယ်ဩလိုက်ဟဲ့လိုက်ပြောလိုက်ဆိုလိုက်เนาะဆဲလိုက်ဆိုလိုက်လုံးနေမှာတော့သူအနာလူရင်းနေတဖြည်းဖြည်းเนาะရှော
yin mai swe so da ma shi do ha de che pogo mya moha lon ge de moha so da a ti me twa da no sin yin nyon dia so da ma shi do bu da ja no de chu pyo de mo la ha nga mye nga sai sa kan yo yo kwa nga lut chin ya lou ma ha la nga li nga thu bagu yo yo nga pyo chin ya pyo ma nga ko sia la ma lou ne da mi ba be so da ma ti bu da sia be so da le na ma le bu မိဘတော်ဆရာတော်ဆိုတာမသိတော့ဘူးငါလှုပ်ချင်ရလို့မယ်ငါပြောချင်ရပြောမယ်ဆိုပြီးတော့တစုထုစိတ်တက်ပေါ့နော်စင်ကန်တော်တို့ဆိုရဲပုံစံမျိုးပေါ့လေအဲ့ဒါပါလေအတိမဲ့သွားတာအတိမဲ့တယ်ဆိုတာမောဟလွန်ကဲရတာဒါကြောင့်နော်ငါလှုပ်ချင်ရလို့မယ်ငါပြောချင်ရပြောမယ်စင်ကန်တော်တို့စိတ်တက်ပေါ့နော်အဲ့ဒါပါလေဆိုရင်မောဟမီးလောင်တာ ချက်သားတော့အဲ့ဒါလေးမြင်အောင်ကြည့်ကြဒုစရိုက်လုပ်တဲ့ဆိုတာเนาะအကြောင်းမဲ့လုံနေကြတာမဟုတ်ဘူးလောဘဒေါသမောဟအဲ့ဒီကိရိတာတရားစိုးတွေတောင်းကျမ်းနေလို့เนาะကာယဒုစရိုက်လွန်ကျူးကြဝစီဒုစရိုက်လွန်ကျူးကြဒုစရိုက်လုံးမတော့အဲ့ဒီပုဂ္ဂိုလ်ရဲ့အနာဂတ်ခရီးသည်ပန်းခင်းတော်လမ်းမဟုတ်တော့တရဝတိုင်းပန်းခင်းတော်လမ်းကိုရှောက်လန်းခြင်းတဲ့တို့တော့မရှောက်လန်းရဘူးစုခင်းတော်လမ်းကိုရှော
ไอ้หลอสุขิโตลังโกช่องลายเนี่ยสรุปอ่ะจ้องไม่ผิดล่ะมันไม่ผู้เนี่ยโลภะลงเกลุโทสะลงเกลุโมหะลงเกลุเอ้อน่ะมีหลองนี่ล่ะเว้ยฉิตตารุไอ้เกวินไงยินตารุเมียฉิตตารุดาบันชีติเมียอุดรลงสงดิอะเดดันมีหลองอยู่นี่บาดิกีณะอเปมีเพียงอะเดดันดองหลองอยู่นี่เดนี่สาติยะสาติมีเพียงโลละก้องสระยะสระมีเพียงโลละก้องมะระณีณะมะระณะมีเพียงโลละก้องอะเดดันดองหลองอยู่นี่บาดิภวะตะคูยะล่ะพี่ นอกูลาเสลาลุเมียวลุมีเกวันจาเตกะนี่ลุโลกายีย่อลาเดอะคามาเนาะงูเกยะเดอังูเนี่ยสะเกยะเดบวะมีเกวันจาเตกะนี่เนาะลึลลึฉิงงูเกยะเดอังูเนี่ยสะเกยะเอ้อบวะสรว่าซะลันตะปุอะคันนี่ตะคันมีตะคันกะเกยะเอ้อบากันเนี่ยสะเลยสรอังูกันเนี่ยสะเกยะเอ้อดิอังูกันเนี่ยสะเกยะดากูจิเมซอยิง อ๋อดาบะเลยทุกข์บามีเลยสวยสาติมีบวชตะคู่เนาะปฏิตันนี่นี่เลยมัฏฐะเอ้อดาโกสาติมีโลขอเลยลูกษาเดียวเพิ่นเนี่ยมวยลาเดบ่เลยเอ้อดามวยนี่มวยนี่มงคลสวยแล้วเปล่าจาเดตะเกเรามวยนี่ที่มงคลบ่ฮู้เนาะมวยนี่สิโลตีนี่โซดาสิลาดามวยนี่ไม่สิยินตีนี่โซดาผิดสินอาจารย์ไม่สิบุเนาะมวยนี่ที่อาจารย์ตีนี่ที่อาจารย์เว้ย ตีนี่ไม่ด้วยจริงไอ้นี่มวยนี่ฉวดาไม่ใช่สิเนี่ยมวยนี่ใช่มาတော့ตีนี่ฉวดาใช่มาเว้ยだจองไอ้นี่ฌาติเนาะรู้ว่าลูกผิดลาจริงဆိုတဲ့ဇာတိဟာမိတမျိုးပဲไอ้นี่ဇာတိမိလောင်လို့သိရတာအဲ့တော့လူလောကကြီးမှာเนาะလူဖြစ်နေစတဲ့ရောက်လာတဲ့နေသည်အဲ့ဒါဇာတိအဲ့တော့တပည့်တပည့်နဲ့အသက်ရွယ်တွေကြီးရင်လာတယ်တနည်းကနေ10နှစ် เอ้อบ่มีหลောင်น่ะเลยสระมีหลောင်น่ะอัตถ์ยวยดิตะพี่เนี่ยจี้ล่ะพี่รอนอกซ้อเนาะเนาะบวชนี่กงชุบยะเลยไอ้ห่าก็รอมรณะมีไอ้รอกูบวชนี่เปลี่ยนจี้ไล่ป่ะหลุษาเนี่ยอลนซ้องนี่ยะเห็นเนาะอัตถ์เตียวนจินเว้ยไอ้รอหลุเตียวอัตถ์เตียวนี่ยะผู้สระไม่เลยผู้โซจะบาตัวอัตถ์เตียวนี่ยะเยสู้เห็นเย็บบองเนาะเย็ดเนี่ยตั่วจี้ ဘုန်းကြီးတွက်ကြည့်တယ်နှစ်ပေါင်း100ဆိုရင်ရက်ပေါင်း3000ကျော်နေခွင့်ရတာအသက်တရားနေရာမှာအဲ့တော့အသက်တရားနေရာတဲ့ပုဂ္ဂိုလ်ဒီနေရာမှာစုရင်ပေါ့အခုအသက်90ရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒါကိုတဝက်ချုပ်လိုက်ရက်ပေါင်းဘယ်လောက်ပဲကျန်တော့တယ်1000ထောင်လောက်ပဲကျန်တော့တယ်ကျန်ပေါင်း1000ကျော်လောက်ပဲနေခွင့်ရတော့ ဟာအသက်60ရှိရပုဂ္ဂိုလ်ဆိုနေသားပြီး90ရှိရပုဂ္ဂိုလ်ပိုကြီးပိုကြီးနေသားပြီအဲ့တော့စုကျင်နာကမနေ့ကနေ့ဆိုင်ဒီနေ့ဒီနေဖို့အချိန်တည့်ရရောက်သွားပြီနေဖို့အချိန်တည့်ရနော်နေလာရင်နီးလာပြီနီးလာရင်နေအောင်နေလာရင်နီးလာပြီနော်နေဖို့ပါလေနေနေလာလေသေဖို့နီးနီးလာလေပဲအဲ့ဒါလေးကြည့်လိုက်မယ်ဆိုရင်ဩခန္ဓာကြီးဘာမီးလောင်နေတာလဲစရာမီးလောင်နေတာ ဘာကြောင့်လဲတရပိတရနေဖို့နေနေလာလို့အဲ့လိုနေလာခြင်းဒီဘာအတွက်လဲနေဖို့အတွက်ဘာနဲ့နေမှာလဲသေမင်းနဲ့နေလာတာအဲ့ဒါလေးကြည့်လိုက်မယ်ဆိုရင်ဩငါတို့တရပိတရနော်သေဖို့နေလာပြီသေဖို့နေလာပြီဆိုတော့ငါတို့ရှင်သန်နေတဲ့အခိုက်တန့်ဒါကြောင့်ဘဝဆိုတာဘာလဲရှင်သန်နေတဲ့အခိုက်တန့်လေးပဲဘာလို့ရှင်သန်မလဲလောဘဒေါသအတ္တမနာ ခရာဒုစရဝစီဒုစရအဲ့လိုအကုသိုလ်ဒုစရတွေနဲ့အချိန်ကုန်သွားမယ်ဆိုရင်အဲ့ဒီရှင်သန်ခြင်းတွေအတိပ္ပယ်မရှိတဲ့ရှင်သန်ခြင်းပဲလူတိုင်းလူတိုင်းအုံနေကြတာပဲမတရားမှုတွေလုပ်ပြီးတော့အုံမယ်ဆိုရင်အတိပ္ပယ်မရှိဘူးတရားသဖြင့်အုံမှအဲ့ဒီအုံခြင်းတွေအတိပ္ပယ်ရှိတယ်အဲ့တော့အတိပ္ပယ်ရှိတဲ့အုံခြင်းဖြစ်ဖို့အတွက်ကိုယ့်ရဲ့တန်တမာလောဘဒေါသတွေဘယ်လောက်ထိတောင်းကျမ်းနေ
ဖြစ်လာတယ်အဲ့တော့အသက်တွေတစ်ဖြည်းနဲ့ကြီးလာတယ်စရမီဟောနောက်ဆုံးဘာဖြစ်လဲသိရတယ်နေမင်းကြီးရနော်ပေါ်ထွက်လာပြီးရင်နောက်ကလည်းဝင်ရမယ်
ဒီလိုပဲခန္ဓာတစ်ခုဖြစ်လာပြီးရင်အဲ့ဒီခန္ဓာကြီးအနောက်ဆုံးပျက်စီးရအောင်မယ်အဲ့ဒါကိုဘာပြောလဲမရဏနော်မရဏမီအဲ့ဒီမိကလည်းလောင်မြိတ်နေအောင်ပါပဲအဲ့တော့ဘဝတစ်ခုရက်လာရင်ဒီခြင်းတရားဆိုတာဘယ်သူမှရှောင်လို့မရဘူးအဲ့ဒါလေးကိုလည်းမကြမ်းမကြဆင့်ခြင်းဘာကြောင့်လဲဒုက္ခဆိုတာကိုသိအောင်လို့လောဘဒေါသမောဟစသည်စရာမရဏ အဲ့ဒါအကြောင်းတရားနော်မိ၆ပါးအကြောင်းတရားအဲ့ဒီအကြောင်းတရားကြောင့်ဟောအကျိုးဆက်လာပြီလောဘတွေတောင်းကြတယ်ဒေါသတွေတောင်းကြမယ်ဆိုရင်ဆိုရင်ရမယ်နော်ပူဆွေးရမယ်ငိုကြွေးရမယ်ငိုကြွေးရင်ပါလေပရိဒေဝဘောပြီးတော့ကိုယ်စင်းရမယ်ဒုက္ခဘောစိတ်စင်းရမယ်ဒေါမနတဘောတခါတည်းရင်စိတ်ထဲမှာကြိတ်ပြီးတော့နော်မျက်ရည်ကျလာဆိုတော့မျက်ရည်တော့မကျဘူးသို့တော့စိတ်ထဲမှာကြိတ်ပြီးတော့ วันนี้เนี่ยล่ะမျိုးတောက်တဲ့ကြိတ်ပြီးတော့ခန်းစားနေတာမျိုးပေါ့အဲ့ဒါကိုဗာပြောလေဥပါယတာအဲ့တော့အကျိုးဆက်ပေါ့เนาะအကျိုးဆက်မိကဘယ်နှပါလဲ၅ပါးတောကပရိဒီဝဒုက္ခဒေါမနတ္တဥပါယတာဒီမိတွေဘာကြောင့်လုံးလဲလောဘဒေါသတွေအတုံးချမ်းနေလို့အဲ့ဒါကိုသိအောင်ဆိုပြီးတော့မြတ်စွာဘုရားကเนาะယဟန်တော်များကိုမိတ်နေဥရဝေလကတ္တပကောင်းဆောင်တဲ့ယဟန်အပါတထံကိုအဲ့ဒီအကြောင်းလေးပြောပြ ဘေကဝေငံဤတန်တော်မြတ်ခြေတယံတို့တပ္ပစီတိမြဟုသောလုံးစုံသည့်အတိတ်တံတောင်းလောင်း၍နေတယ်ယာကကိနာတော်လောဘမိဖြင့်၎င်းဒေါသကိနာဒေါသမိဖြင့်တို့၎င်းမောဟကိနာမောဟမိဖြင့်၎င်းဇာတိယဇာတိမိဖြင့်တို့၎င်းစရာယဇာတိမိဖြင့်တို့၎င်းမရဏိနာမရဏမိဖြင့်တို့၎င်းတောကေယိတောကမိတို့ဖြင့်တို့၎င်းပရိဒေဝေယိပရိဒေဝါမိတို့ဖြင့်တို့၎င်း ဒုက္ခကြီးဒုက္ခမိတို့ဖြင့်တို့၎င်းဥပါယတေဟိဥပါယတာမိတို့ဖြင့်၎င်းအတိတ်တန်တောက်လောင်၍နေတယ်ချက်သားတို့ခန္ဓာကိုယ်ညာနဲ့ကြည့်လိုက်ဒီမိတွေတုံဟုံဟုံတောက်လောင်နေတယ်ဒါကြောင့်ဒါဒုက္ခပဲအဲ့ဒီဒုက္ခကိုဒုက္ခမှသိအောင်မိလောင်နေပါလားဆိုတာလေးကိုမကြမ်းမကြဆင်ခြင်ကြအေးအဲ့ဒီမိလောင်နေလို့သိရင် အဲ့ဒီမိကိုညှင်းရမယ်ချက်သားတို့အဲ့ဒီမိကိုညှင်းရမယ်အဲ့ဒီမိကိုဘာနဲ့ညှင်းမလဲဆိုတော့ညံနဲ့ညှင်းရမယ်အဲ့ဒီညံကိုဘာပြောလဲဝိပဿနာညံကိုယ့်ရဲ့ခန္ဓာကိုယ်ဒုက္ခကိုဒုက္ခမှသိပြီဆိုရင်နော်အေးအဲ့ဒီဒုက္ခကနေလွတ်မြောက်အောင်ယုံထွက်ရမယ်အမိလောင်နေတာကိုမိလောင်နေတော့သိတဲ့ဆိုရင်အဲ့ဒီမိကိုညှင်းရမယ်ဘာနဲ့ညှင်းရမလဲညံမိနဲ့ညှင်းရမယ်နော်ညံနဲ့ညှင်းရမယ
Eri ubat na dia ri no jenya jago atoma kana ye pisingo amane tia. Dilo senyi no goma di bula di ro di re toto tere wenwen di bulu re tere wenwen di bulu re koye kana go no nyane seki ya. Ajo dia tene bogom ya nyalong li mbe koye seki le go kana di bo. Takadia wuyi na di bo takadia seki bo nga wuyi na bab shi ni le nga ye seki le palup shi ni le. Ngaya yodiyayi palupsi nile no bilang nile surago tete wongwe tibu etwe nyalong li mei piro wibadana ato jana elu ato bamiya ye kanda ye doka sura ti tuare tete wongwe ti tuare doka go doka lu ti madwe daro dwe dare sura tamuriya doka pshichin ejo eri dwe da muri chonyin nane hori doka le chonyin tuare. Bawa kanari yala re, pajau le, temuri ajau, dwe dalu yala. Eri dwe damu masiro bu soye, no, temuri atesa go, pesa nabi he soye, doka ha abirai, chonin tuabi, no, doka ha abirai, chonin tuabi. Eri doka chofu adwe, dwe damu sore, temuri au, pesa. Eri dwe damu, temuri ago, pesa nabu dwe, kana doka go. Ti on chusa ya, eri kana duka ku tibu edwe palu ya le wibadana atu chara, tajau wibadana sore nyene eri miri ku nyenyame taso yen no kilida miri ku sadi miri ku akonglu bale nyengdua lime eri miri nyena ne pawa ha no duka ka ni lumyo tuabi adida tukta, eri so jenaga. Karena ini milang ni dia suri ajang.
เออกูตีบิสู้ยินบาเนี่ยญีมะเลยถ้าอี้จี้มิหลอมมาတော့ตีတယ်ဘယ်လိုညင်းမှာမသိဘူးဆိုနေဒီမိရညင်းမှာမဟုတ်ဘူးအဲ့တော့မိหลอมမှာตีပြီဟဲ့ဆိုရင်ငါတို့ဘယ်လိုညင်းမလဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဖြစ်ရလေတစ်ခုပေါ့တခါကចောင်းទူလေးတယောက် สามูเยဖြည့်ပြီးတဲ့အခါမှာသူ့ရဲ့တန်ငယ်ချင်းနဲ့သူတိုင်ပင်ပြီးတော့ငါတို့ရိတ်တာဝင်ကြဆိုစာမူလေးပြီးတဲ့အခါမှာနော်စိတ်တရားပင်ပန်းနေတော့စာမူလေးပြီးတဲ့အခါမှာဒီစိတ်ကလေးတက်တရားရအောင်ငါတို့ရိတ်တာဝင်တရားအထုတ်ကြမယ်ဆိုပြီးတော့တိုင်ပင်ပြီးတော့အားလုံးသဘောတူညီပြီဆိုတဲ့အခါမှာသူ့ရဲ့အမေဖြစ်သူကိုပြောပြအမေရဲ့ရိတ်တာဝင်ပြီးတော့တရားအထုတ်ခြင်းနဲ့အဲ့ဒါလေးသွားခြင်းလ
ตัวเนี่ยทุกข์เวดีสารีบลูเตนออกมาเลยดีเวรียะอ๋องดูบลูลุดออกมาเลยนางวิกะยะตัวเนี่ยเนาะไม่รู้สบิรดอมีกินผิดตัวก็ตะมีเยอะคุมังเกบาดีเดจองอ่ะเตยออกมาเลยดาจองซอบาดีเดตะมีเยเอลีอมีอคุสามวยอ่ะผิดพี่ตัวจองอ่ะเป่งนี่เดเฉิงเลยดีเฉิงเลมุเอ้อล่ะตะมีตั้วเจนน่ะบา ยาบาเรตะมีเยซอบาดีเดซุบิรตะมีเลใส่ปียงตัวบ่ด้วยเนาะไอ้จ้องเป่งนี่เดเฉิงมามิตาสุไลพยาผู้ถั่วจะเหตุวนมาซุลุเหตุวนไลลุตะยาเปไล่ซาตัวเยดีบวชดีกรีเดไม่มาซุบิรมีเกณฑ์ผิดตัวก็เนาะโลกอเมนเนี่ยจิบิรตะคาและใส่เลปียงตัวอ๋อซุบิรตะมีผิดตัวโกพยาผู้ขอตัวเอลุเนี่ยตะคาเดเนาะ เล่บิรพยาผู้พยาผู้รอเอ็งยอมมีสุริยะคามาตะมีก็สิทธิ์ไม่ปียงเตวอเมเลอะคูพยาผู้บีบีเดเย็ดเล่จั่นเตเดเตยสักขันตั้วจินเดตะมีเยอะคูอองกะเซเนาะอองเซียนถั่วดอมเตงเยลောက်เปจั่นดอเดเอ้อล่ะลีเนาะอองเซียนถั่วบีมายิกตาตั้วยินตะมีโปก้องน่ะบ่เกฮู้บีอเมอะลุซอยิงอองกะเซถั่วเดนี่เอ้อล่ะเตยสักขันตั้วเมอะคูรอ อเมเดตังเงินตั้วပြီးတော့အဲဒီကြောင့်လေပြောလိုက်ဦးမယ်ဆိုပြီးတော့အမေဖြစ်သူကိုเนาะအဲ့ဒီသမီးလေးကတံငယ်ချင်းကြီးတွားမယ်ဆိုပြီးတော့အင်ကနေထွက်သွားအင်ကနေထွက်သွားအင်ကနေထွက်ပြီးနိုင်ပိုင်းလောက်အကြာမှာဖုံးခေါ်စားကြအဲ့တော့ဖုံးခေါ်စားကြတော့အမေဖြစ်သူတခါလေဘာပါလိမ့်ဘောဖုံးလေးတွားကင်လိုက် ไอ้พงเลกันไล่ดอนาเรมาตําบุยีล้องเดลุขะมยาตะมีเลอะคูก้าไตลุป่วยจิมีส่งตัวบีโซเดเนาะอตันลีโหอะเนี่ยหล่นบีดออจองจะไล่ดอมีกินขะมยาไอ้เนี่ยมาเดปုံเลตัวเอ้อบามีเลยากะมีเนาะตากูฉิดเดยากะมีตะมีกูฉิดเดยากะมี สวยกูชุดเดยากามีမျိုးกูชุดเดยากามีไอ้ยากามีตะหล่อမျိုးตะคาเดอ๋องาโกอัตตันน่ะပြောชาเดงาก็ไอ้ห่าโกตู้ตะกะเลใส่เลပြောน้ออ๋องสุบิรบาเลพยาผู้ขอเดไอ้ห่าเลตะมีผิดตัวก็เตียแท้จริงเนี่ยงาโกอัตตันน่ะပြောเดงาคว่ําไม่ปิ้วโลอะคุโลผิดอ่ะเวสุบิรตะกะมาจีขะมยาเนาะมะซ้าไหนมะต้องไหนมะอี้ไหนบาผิดมีหลอกนี่ ဘေကေဝေငါဤသားတို့မြတ်ခြေတရံတို့တပ္ပရှိသည်မြတ်ဥဒ္ဓေါလုံးစုံသည်အာဋိဌံတောက်လောင်၏နေတယ်ယာကေကိနာယာကမိပြင်းတို့၎င်းဒောတေကိနာဒောတာမိပြင်းတို့၎င်းမောဟေကိနာမောဟမိပြင်းတို့၎င်းအာဋိဌံတောက်လောင်၏နေတယ်ခြေသားတို့ခန္ဓာဤဉာဏ်နှင့်ကြည်လိုက်ကြမိလောင်နေတယ်တခါတည်းယာကမိလောင်နေတခါတည်းဒောသမိလောင်နေ အခုကြည့်တက္ကမကြီးတမီးလေးဆုံးသွားပြီဆိုတော့ဘယ်လိုမှသူမခံစားနိုင်တော့ဘူးငါဘယ်လိုလုပ်မလဲတရက်လာလဲဒီလိုပဲเนาะငိုကြွေးနေရနောက်တလာလဲငိုကြွေးနေရမျက်ရည်နဲ့မျက်ခွဲ့ငါတက်တလုံးငိုရတော့မှာလားငါဘယ်လိုလုပ်မလဲအဲ့တော့ကဲဒီလိုဆိုရင်ငါတမီးလေးကိုအကျွေးဆက်တော့အဖြစ်ငါရိတ်တာမှာသွားပြီတော့တရားထိုင်မှာဖြစ်မယ် အဖြေရှာပြီပေါ့နော်လူရဲ့တဘာဝဟာဒုက္ခနဲ့တွေ့ပြီဆိုရင်ပါအဖြေရှာတယ်အ
เออพี่ชาတော့ตูตุ้ยตั้วไปงาตะมีลีเตียทะญินน่ะงาคว่ไม่ปิโลเตียมาทันหะอูเอองาตะมีลีก็อจุ้ยเสร็จตั้วอภิญตั้วไปတော့เตียทันเมซะไปတော့ตะกะมายีอ่ะยิตามาตั้วเตียทันเตียเนยเมญีก็อยู่ซีนี่ตรงเมตูตะมีเนี่ยอยวยดูยอกิลีเนี่ยด้วยไปสุดแล้วกะมาตะมีก็ตริยะไปတော့เนาะเมญีก็ไถลูกก็ไม่อยากเสยสงายเมญีก็จาโรมเมอะเย็น 20 เนเนลีเมญีเสตวาเออตระวะตะคุกันตะคุกัจจมาพันธิลาเวสอยังบะซูมาดาซิโลไม่อยากพูสร้าญัสวาพะยาฮ้อแก่ดาเวตัพพิตัตตะกัมมะตะกะเกตระวะตะคุกันตะคุตู้ไถเนตุกันเวโลอุปิขะเลนะลงต้วมิรอเนาะยะป้อง 60 เมญีတွေယူစီနေတဲ့ဓကမာကြီးခုတော့ပါလေမျက်ရည်တွေခန့်ချောက်သွားပြီအဲ့ဒါဘာကြောင့်လဲဉာဏ်နဲ့ညှိလိုက်လို့ဘာဉာဏ်လဲဝိပဿနာဉာဏ်ဓကမာကြီးတောက်ကမီတောက်လောင်နေတဲ့အနေထားကနေဟောဒီတတိပဋ္ဌာန်တရားပေါ့တတိပဋ္ဌာန်လို့ပြောခြင်းပြောဝိပဿနာလို့ဆိုခြင်းဆိုအတူတူပဲအဲ့ဒီတရားလေးကြောင့်เนาะဓကမာကြီးကပါလေမျက်ရည်တွေခန့်ချောက်သွားပြီဒါကြောင့်ကိုယ့်ရဲ့ခန္ဓာကို ญาณเนี่ยจิไล่มั้ยဆိုရင်မိလောင်နေတယ်မိလောင်နေတယ်ဆိုမှာတော့ဒုက္ခပဲအဲ့ဒီဒုက္ခကိုထဲထဲဝင်ဝင်သိဖို့အတွက်တရားအထောက်ရမယ်ဗတ္တရားလဲဝိပဿနာတရားအဲ့ဒီဝိပဿနာတရားเนี่ยစေကြောမှလောဘတွေဒေါသတွေเนาะကင်းစင်ပြီးတော့ဘဝဟာเนาะငြိမ်းချမ်းလာမယ်လောဘဒေါသတွေမရှိတော့ဘူးဆိုရင်တကယ်ငြိမ်းချမ်းတဲ့ဘဝ အဲ့တော့မြတ်စွာဘုရားအာဋိဋ္ဌသုတ်တံယတိညီနောင်ရှင်းတထောင်ယတိဘွားကနေယဟန်ဖြစ်လာတဲ့နော်ယဟန်အပါတထောင်ကိုဟောလိုက်တဲ့အခါမှာအကုန်လုံးတခါတည်းတရားကိုနာကြနာပြင်းနောက်ကျင့်ကြံချက်ကိုအားထုတ်လိုက်တဲ့အခါမှာအဲ့ဒီတရားဓမ္မတွေနော်ကျင့်ကြံချက်ကိုအားထုတ်လိုက်တဲ့အခါမှာအကုန်လုံးယဟန်နာဖြစ်သွားကြတယ်ဒါကြောင့် ဒီကနေ့ပြာဇိုလာပြီနေတဲ့ထူးခြားတဲ့နေ့ခန္ဓာကြီးမီးလောင်ရာကနေအဲ့ဒီမီးကိုညှိမ့်တက်လိုက်တယ်အဲ့ဒီမီးကိုညှိမ့်တက်လိုက်သည့်အတွက်နော်ယဟန်တော်အပါတထောင်မီးငြိမ့်ပြီးတော့ယဟန်တာအဖြစ်သူရောက်ရှိတော်မူခဲ့တယ်ဒါကြောင့်ဒီကနေ့ဟာပြာဇိုလာပြီနေ့ရှင်းတထောင်အခါတော်နေ့ဆိုပြီးတော့နေတူးဖြစ်သွားတာဘာကြောင့်လဲမီးငြိမ့်သွားလို့ဘာနဲ့ငြိမ့်လဲဆိုရင်ညံနဲ့နှိမ့်ကြတယ
Ima demi wiya karena demi idya di tanah rogo benyamani hoja do mudisi do. Ima demi wiya karena demi i adida do dango benyamani hoja do mudisi do. Dada beku dahat dada dada beku dahat dada. Toda tong do yan no bong ye se dani se do di. Toda tong do yan no bong ye se dani se do di. Ada we ado dia do ma we mo se do kong suan me dwe lum yau do mu ge jale kong de di. Jadi ini yang saya datang sore dia imaran di kong cok babi alam mieta puja ya aw lai suja me. Dagawa loma nyadanda chanda gose imye basi ubayambi kensenwe nyenye jabasi Pong tong zedde, pshipshi emya swa, dadewa, chanda gose emye vase, ubayambi, kensenwe, nyen e jya vase.